ဒီကလည်းကတော့ဘယ်လိုလဲကြည့်မှာဒီကလေးတွေပေါ်တယ်တဲ့ဘယ်လိုလဲပေါ်တာဘာလို့ဒီလေးတွေပေါ်လာတော့ဘာကြောင့်ပေါ်လဲဘယ်ကြောင့်ပေါ်လဲဒီကရှင်ဝင်လေးတွေရှိတယ်ကွာအဲ့ဒါနဲ့တက်သိညာအဲအနီးခင်ဗျာမဟုတ်ဘဲနဲ့ရှင်တဲ့လေးတွေပေါ်တော့